ဗမာတိုင်းသားတွေကဘယ်တော့မှအခြားဘာသာရဲ့လွှမ်းမိုးမှုမခံခဲ့ဘူးဗျအညာဒေသပို့ဆိုးတယ်ဘယ်ဘီလီမှာဆောက်ွက်မပေးဘူးဘယ်ခရိယာဘုံကြောင့်မှဆောက်ွက်မပေးဘူးလက်ရှိဗမာမျိုးရင်းနေနေထိုင်တဲ့နေရာမှာခရိယာစစ်သွေးကြ KIA အဖွဲ့တွေကဘုံကြောင့်မှစစ်ဖက်နဲ့တက်တယ်ဘုံကြောင့်ကိုစစ်ဖက်နဲ့နေတယ်ဘုံရဲ့ခေါင်းကို KIA ထုတ်တန်းနဲ့ပြတ်တတ်တယ်ဒီတော့ကျွန်တော်တို့စိတ်ကြေကွဲစရာဘာရှိဦးမှာလဲအဲ့တော့တတ်မလို့အနေနဲ့တမ်းတော့အနေနဲ့တိုင်းပြည်ညီညွတ်ဖို့တိုင်းပြည်ပြန်လဲထီကောင်မှုဆိုရင်အရှိန်ကိုကောက်ကောက်နဲ့ဗမာတိုင်းသားညီညွတ်ရေးကိုဥဆောင်ဖို့လိုတယ်မိတ်ဆွေများအားလုံးပဲမင်္ဂလာပါ Top News မြန်မာ Channel ကနေကြိုဆိုလိုက်ပါတယ်မြန်မာနိုင်ငံအခေချင်းမှာဗမာတိုင်းသားညီညွတ်ရေးကတိတ်ကိုအရေးကြီးတဲ့အခါခဏမှာတည်ရှိနေလို့ဖြစ်ပါတယ်ဒီလိုစစ်သွေးကြွတွေကိုတမ်းတော်ကတုတ်တင်တဲ့အခါမှာဆိုရင်တမ်းတော်ရဲ့ဥဆောင်မှုနဲ့အတူတမ်းတော်ရဲ့နောက်မှာတိုက်ခိုက်ရေးရဲတပ်ဖွဲ့ဝင်တွေပြည်သူစစ်တပ်ပေါင်းစုတွေပါဝင်လာမှာဖြစ်ပါတယ်လက်ရှိဝါရဇိုအယူဝါဒအဆိုးတွေကိုကင်ဆွဲနေတဲ့အကြမ်းဖက်စစ်သွေးကြွအဖွဲ့စည်းတွေကိုအမြင့်ကနေတူးပြီးတော့တိုက်ထုတ်ရမှာဖြစ်ပါတယ်။ဒါမှသာလေကျွန်တော်တို့နောင်လာနောက်သားတွေအားလုံးကျွန်တော်တို့ရဲ့မျိုးဆက်တွေအားလုံးစစ်ဆိုတာကိုသူတို့မမြင်ဘူးမတွေ့ဘူးမကြားတော့ဘူးမကြားဘူးတော့မယ့်အခြေအနေတွေဖြစ်ရမှာဖြစ်ပါတယ်။ဒီလိုမဟုတ်ဘဲနဲ့ဒီလိုအယူဝါဒအဆိုးတွေကိုလက်ကင်ဆွဲထားတဲ့အစိုးအဖွဲ့တွေကိုတက်မလို့ကဒီကနေ့ဒီချိန်မှာမတုတ်တင်ဘူးဆိုရင်နောင်လာနောင်သားတွေကစစ်ဆိုတာကြီးနဲ့လုံးပတ်နေရမှာဖြစ်ပါတယ်။ကျွန်တော်တို့မိဘတွေလက်ထက်ကစစ်ဆိုတာကိုကြုံတွေ့ခဲ့ရတယ်။ကျွန်တော်တို့အဘိုးအဘွားဘီဘီတွေလက်ထက်ကလည်းစစ်ကိုကြုံတွေ့ခဲ့ရတယ်။လက်ရှိကျွန်တော်တို့ခေတ်မှာလည်းစစ်ကိုတဖန်ပြန်လဲကြုံတွေ့နေရပြီဖြစ်ပါတယ်။ဒါကြောင့်ဒီကနေ့စစ်ကိုစစ်မီးမွေးနေတဲ့အစိုးဘွဲ့တွေကိုဒီကနေ့ဒီချိန်စပြီးတော့တုံ့ပြန်ရတော့မှာဖြစ်ပါတယ်။လက်ရှိတပ်မတော်ကလက်ရှိမှာဆိုရင်တပ်မတော်ကအကြမ်းဖက်စစ်သွေးကြွတွေကိုတုတ်တင်ဖို့အတွက်တပ်မတော်ကပြည်သူစစ်တပ်ပေါင်းစုတွေကိုဒေသအလိုက်လက်နက်ခဲယမ်းတွေအစစ်မီတဲ့လက်နက်ခဲယမ်းတွေတပ်ဆင်ပေးတာတွေကျွန်တော်တို့စတင်ပြီးရှိလာပြီဖြစ်ပါတယ်။ပြီးခဲ့တဲ့ကာလတွေကတပ်မတော်ကပြည်သူစစ်တပ်ဖွဲ့ဝင်တွေထံကိုတလုံးတို့နဲ့ကာပိုင်တာတပ်ဆင်နိုင်ခဲ့တာဖြစ်ပါတယ်။တချို့သောဒေသတွေမှာကာပိုင်အလက်30ပေးရင်ကာပိုင်အလက်15လက်နဲ့အလက်20လောက်သာအသုံးပြုလို့ရပြီးတော့အခြားသော5လက်ကနေ10လက်ထိကတော့အမျိုးမျိုးနဲ့ပြက်ခတ်သုံးဆွဲတဲ့ကာမှာအဲ့ဒါတတ်နေတာတွေရှိပါတယ်။အဲ့တော့ဒီလိုအခြေအနေမျိုးတွေကိုတက်မလို့ကကြော်လွားနိုင်ဖို့အတွက်လက်ရှိရပိုင်းတွင်းမှာတက်မလို့ကနေပြီးတော့အစစ်မီတဲ့လက်နက်ခဲယမ်းတွေကိုပံ့ပိုးပေးနိုင်ပံ့ပိုးပေးနေပြီဖြစ်ပါတယ်။ဒါကကျွန်တော်တို့ဝမ်းသာစရာဖြစ်ပါတယ်။ပြီးခဲ့တဲ့ကာလတွေမှာတက်မလို့ကပြည်သူစစ်တပ်ဖွဲ့ဝင်တွေကိုအရောက်ရအကန့်အသတ်နဲ့လာဖွဲ့စည်းခွင့်ပေးခဲ့ပါတယ်။လက်ရှိမှာဆိုရင်ကျွန်တော်တို့ပြည်သူစစ်ဝင်ဖို့အတွက်ပြည်သူစစ်ကျွော်တွေမှာစီးရင်ပေးတဲ့လူတွေကအင်နဲ့အားနဲ့ရှိနေပြီဖြစ်ပါတယ်။ကျွန်တော်တို့ပထမကျူးကျော်စစ်မှာညမတိုင်းသားတွေမြမမျိုးရင်းတွေတနည်းအားဖြင့်ကျွန်တော်တို့မြမမျိုးရင်းတွေမြမနိုင်ငံမှာနေထိုင်တဲ့မြမမျိုးရင်းတွေကဒီအကြမ်းဖက်အင်္ဂလိပ်တွေကိုလူဝင်ရလူဝင်နဲ့ခုခံခဲ့တော့လဲပဲလက်နက်အင်အားလူဝင်ရမမျှခဲ့လို့မြမနိုင်ငံသားတွေပထမအင်္ဂလိပ်တွေကပထမကျူးကျော်စစ်မှာသူ့ကျုံဘဝကိုရောက်ခဲ့ရတယ်ဒုတိယကျူးကျော်စစ်မှာဆိုရင်လည်းပဲလက်နက်အင်အားလူဝင်ရမမျှတာလို့ထပ်မံပြီးတော့ထပ်မံပြီးဒုတိယအကြိမ်ထပ်မံပြီးတော့သူ့ကျုံဘဝကိုရောက်ခဲ့ပြန်တယ်အဲ့ဒီသူ့ကျုံဘဝမှာဒုတိယအကြိမ်သူ့ကျုံဘွားရောက်တဲ့အခါမှာမြန်မာနိုင်ငံတနိုင်ငံလုံးကျုံဘွားကိုနှစ်ပေါင်းညာနဲ့ချီကျွန်တော်တို့သူ့ကျုံဘွားတွေရောက်ခဲ့ပါတယ်ဒါကမဝေးခဲ့တဲ့မြမတမိုင်းမှာတည်ရှိခဲ့တဲ့တမိုင်းစိုးတွေဖြစ်ပါတယ်အဲ့ဒီတမိုင်းစိုးတွေကလက်ရှိအခြေအနေမှာကျွန်တော်တို့ဆက်လက်ပြီးတော့တည်ရှိလာဖို့မသင့်ပါဘူးလက်ရှိအယူဝါဒစိုးတွေကိုဆွဲခိုင်းထားတဲ့စစ်သွေးကြွအုပ်စုတွေကိုတိုက်ထုတ်ဖို့အတွက်ပြည်သူထဲကနေပေါက်ဖွားလာတဲ့ပြည်သူစစ်တွေကအနေနဲ့ရမှာအင်အားလုံးကြီးနဲ့ဖွဲ့တယ်သို့တော်လည်းပဲမဟာဗျူဟာကတ်သက်ချက်တွေနီးဗျူဟာကတ်သက်ချက်တွေလုံထုံးလုံးကြီးကတ်သက်ချက်တွေကြောင့်ပြည်သူစစ်တပ်ဖွဲ့ဝင်တွေအင်အားအလုံးနဲ့အရင်ဖွဲ့စည်းခွင့်မရခဲ့ပါဘူးဒီကနေ့မှာဆိုရင်အဲ့ဒီရှေ့နေတဲ့မူဝါဒတွေကိုဖြေလျှော့ပြီးတော့တပ်မတော်ကနေပြီးတော့ပြည်သူစစ်အင်အားတို့အောင်ဆောင်ရွက်ပေးလာခဲ့တဲ့အနေအထားတွေတွေ့ရပါတယ်လက်ရှိမှာဆိုရင်လည်းပဲတပ်မတော်ကပြည်သူစစ်တပ်ဖွဲ့ဝင်တွေလိုအပ်နေတဲ့တိုက်ခိုက်ရေးလက်နက်တွေဖြစ်တဲ့ G3 တွေအစားတို့အနန္တာတွေG4 တွေအစားတို့အနန္တာတွေစောင့်ပေးနေတာဖြစ်ပါတယ်ဒါကကျွန်တော်တို့ဝါတာရတဲ့အခြေအနေတွေဖြစ်ပါတယ်အဲ့တော့ပြည်သူတွေကတော့အများနဲ့ပြောပါတယ်တပ်မတော်ကဦးဆောင်ပေးပါတပ်မတော်ရဲ့နောက်မှာပြည်သူတွေရှိတယ်တပ်မတော်ရဲ့နောက်မှာမြန်မာနိုင်ငံရဲတပ်ဖွဲ့တိုက်ခိုက်ရေးဖိုက်တာတွေရှိတယ်ပြည်သူစစ်တပ်ပေါင်းစုတွေရှိတယ်ရဟတာကဒူကြီးရှိတယ်အလှအသီးသီးဒူကြီးရှိပါတယ်တပ်မတော်ကဘာကြောင့်တပ်မတော်ကိုနိုင်ငံတကာအပေါင်းအကြမ်းဖက်အဖွဲ့တွေကဘာကြောင့်တမတော်ကိုတမတော်ရဲ့ institution တခုလုံးကိုဘာကြောင့်ရိုင်းနဲ့တော့အောင်လုံးလုံးမရတာလဲဆိုရင်တမတော်ကိုချစ်တဲ့ဒူးနဲ့တဲနဲ့
လူလူကြီးအလောအတိတိကတန်ဃာသူကြီးတန်ဃာသူကြီးအပါဝင်အလောအတိတိကလူအဖွဲ့အစည်းများစွာရှိနေလို့ဖြစ်ပါတယ်အဲ့တော့ဒီကနေ့မှာဆိုရင်ပြည်သူလူထုကတော့အများအားပြောပါတယ်တပ်မတော်ကဥဆောင်ပေးပါတပ်မတော်ရဲ့နောက်မှာမြန်မာနိုင်ငံရဲတပ်ဖွဲ့ကြီးရှိရဲပြည်သူလူထုကြားကနေပေါက်ဖွာလာတဲ့ပြည်သူစစ်တပ်ပေါင်းစုကြီးတွေရှိပါတယ်အဲ့တော့ဒီနေ့မှာကျွန်တော်တို့တပ်မတော်ကစကိုင်းမကွေးအပါဝင်အခြားသောဆက်ဆက်တဲ့နေရာတွေမှာအကြမ်းဖက်ဆစ်ဆင်ရေးဆောင်ရွက်တော့မှာဖြစ်ပါတယ်အဲ့ဒီလိုဆောင်ရွက်တဲ့နေသူကျွန်တော်တို့တင်ပြချင်တာကစကိုင်းနဲ့မကွေးဆိုတာကမြန်မာနိုင်ငံသားတွေတနည်းအားဖြင့်ဗမာတိုင်းသားတွေရဲ့မျိုးရင်းဖြစ်တယ်ဗမာတိုင်းသားတွေရဲ့မျိုးရင်းတမိုင်းအချက်လက်နဲ့ချီပြီးရှိခဲ့တဲ့အဆောက်အဦတွေရှိတယ်အမွေအနှစ်တွေရှိတယ်အညာဒေသတနည်းအားဖြင့်စကိုင်းနဲ့မကွေးဆိုတာကဗမာတိုင်းသားတွေရဲ့မျိုးရင်းဗမာတိုင်းသားရဲ့မျိုးရင်းနေရာဖြစ်တယ်ခရက်ဆက်ဆက်ခရက်ဆက်ဆက်မှာသူ့ကြုံဘွားရောက်ခဲ့တဲ့အချိန်မြမနိုင်ငံရေးအကြက်တဲဖြစ်တဲ့အချိန်မှာစကိုင်းနဲ့မကွေးမှာရှိတဲ့တနည်းအားဖြင့်ရောနေထိပါတယ်အဲ့ဒီဒေသမှာရှိတဲ့ဗမာတိုင်းသားတွေအားလုံးကညီညီညွတ်ညွတ်နဲ့တိုက်ထုတ်ခဲ့တာကြီးပဲဗမာတိုင်းသားတွေစီလုံးညီညွတ်မှုပြိုကွဲတဲ့အချိန်တိုင်းမှာတိုင်းတစ်ပါးတွေအမြဲတမ်းကျူးကျော်မှုကိုခံရတယ်။အဲ့တော့ကျွန်တော်တို့တပ်ဦးစံပိုင်းဘီရင်စနစ်နဲ့အုပ်ချုပ်တဲ့အချိန်ဘီရင်နေအုပ်ချုပ်တဲ့အချိန်မှာဆိုရင်လည်းပဲဗမာတိုင်းသားတွေစီလုံးညီညွတ်မှုပြိုကွဲတဲ့အချိန်မှာဗမာတွေထိနှံပြက်ခဲ့ရတယ်။ထိနှံနေဆုံးလုံးခဲ့ရတဲ့အချိန်တွေပေါ်ပေါက်ခဲ့တယ်။လက်ရှိဒီကနေ့ဖြစ်နေတဲ့အချိန်တွေကလည်းဗမာတိုင်းသားတွေစီလုံးညီညွတ်မှုပြိုကွဲလို့ဒီကနေ့အချိန်တွေဖြစ်နေတာ။ဇကိုင်းနဲ့မကွေးပါမှ KI တွေဝင်လာတယ်ပကိုးတိုင်းနဲ့ကင်မီနဲ့အဆက်မှာ KNU စစ်သွေးကြွအဖွဲ့တွေဝင်လာတယ်။ရောဒေတာနဲ့ဆက်ဆက်တဲ့နေရာမှာချင်းလက်နက်ကိုင်အဖွဲ့တွေဝင်လာတယ်။ဒါကဘာကြောင့်ဖြစ်လာရလဲဆိုရင်ဗမာတိုင်းသားတွေညီညွတ်မှုပြက်ပြားခဲ့လို့တနည်းအားဖြင့်စီလုံးညီညွတ်မှုပြိုကွဲခဲ့လို့ဘာကြောင့်စီလုံးညီညွတ်မှုပြိုကွဲခဲ့ရလဲဆိုရင်နိုင်ငံရေးအယူအဆတွေကြောင့်အဲ့တော့ NLD ပေါ်ပေါက်လာတယ်။ NLD ကိုရှင်သန်ဝင်ပေးတယ်။ NLD ကလည်းဥဆောင်ပြီးတော့ကျွန်တော်တစ်ဖက်မှာအင်အားစုတွေဗမာတိုင်းသားအင်အားစုတွေစီလုံးညီညွတ်မှုပြတ်သွားခဲ့ရတယ်။တိုင်းပြည်တိုးတက်ဖို့ဆိုရင်တော့တိုင်းပြည်တိုးတက်ဖို့တိုင်းပြည်တာယာဝါပြောဖို့တိုင်းပြည်အင်အားရှိဖို့ဆိုရင်တော့ဗမာတိုင်းသားတွေညီညွတ်ဖို့လိုတယ်။ဒီအချိန်မှာကျွန်တော်တို့တက်မတော်ဥဆောင်ပြီးတော့ဗမာတိုင်းသားညီညွတ်ရေးကိုဥဆောင်ပြီးဆောင်ရွက်ပါလို့နေပြီ။စကိုင်းမှာရှိတဲ့ဗမာတိုင်းသားတွေမကွေးမှာရှိတဲ့ဗမာတိုင်းသားတွေရောဒေသမှာရှိတဲ့ဗမာတိုင်းသားတွေအားလုံးကခေအဆက်ဆက်တာဝန်ကျေခဲ့တဲ့နိုင်ငံသားတွေနံပါတ်1တပ်မတော်မှာလိုအပ်တဲ့ကာကွယ်ရေးစွာကာကွယ်ရေးတာဝန်အတွက်အဲ့ဒီဒေသကနေပြီးတော့တပ်မတော်သားတွေထွက်တယ်နံပါတ်2နိုင်ငံတော်ရဲ့လိုအပ်တဲ့စားရေးရေးကဖူလုံရေးအတွက်အဲ့ဒီကြောမွဲတွေအညာသားကြောမွဲတွေတာဝန်ကျေခဲ့တယ်အဲ့ဒီဒေသပဲထွက်တာအေရော်ဝီမြေရိုးတစ်လျှောက်ကော့ဖဲတင်းနယ်တွေစိုက်တယ်စတဲ့စီထွက်တင်းနယ်တွေစိုက်တယ်တိတ်ကိုတာဝန်ကျေတယ်နောက်ဆုံးများကျွန်တော်တို့ဒီဘိုးကြောင့်တော့တိနန်နေရာအစစိုက်ပျိုးပေးခဲ့တာအဲ့တော့ခရက်ဆက်ဆက်ကြောမွဲဗမာတိုင်းသားတွေမြမမျိုးရင်းတွေတာဝန်ကျခဲ့တယ်နောက်ထပ်ပြကျွန်တော်တို့တိုက်ကိုအရေးကြီးတဲ့နိုင်ငံတော်ရဲ့တနည်းအားဖြင့်ဗုဒ္ဓဘာသာသာသနာတော်ကြီးအရှေယုံနဲ့ထုံးလင်းမှုအတွက်အညာဒေသကတန်ဃာဓုတွေထွက်ပေါ်တယ်တန်ဃာတော်အကြော်မော်တွေထွက်တယ်ဒါကကျွန်တော်တို့အညာဒေသကကျွန်တော်တို့ရဲ့ကျေးဇူးရှင်ကျွန်တော်တို့အညာဒေသကိုကျွန်တော်မုံလို့မရဘူးအညာသားတွေကိုမုံလို့မရဘူးကျွန်တော်တို့ကိုယ်တိုင်လည်းကျွန်တော်တို့ရဲ့ဘိုးဘွားတွေအားလုံးကအညာသားတွေပဲကျွန်တော်တို့ကိုကျွန်တော်တို့လည်းအညာသားလို့ပဲခန့်ယူတယ်အညာသားတွေခရက်ဆက်ဆက်တာဝန်ကြီးတယ်ဒါကြောင့်ဒီကနေ့ဒီချိန်ကာလမှာတက်မလို့အနေနဲ့အညာဒေသမှာအညာဒေသမှာကျွန်တော်တို့မြန်မာတွေရဲ့မျိုးရင်းဖြစ်တဲ့ဗမာတိုင်းသားတွေရဲ့မျိုးရင်းဖြစ်တဲ့အညာဒေသမှာဗမာတိုင်းသားစီလုံးညီညွတ်ရေးအတွက်တက်မလို့ကဥဆောင်ပေးပါတမရော်ရဲ့ဥဆောင်မှုနောက်မှာတန်ဃာဓုတွေကကျွန်တော်တို့ဗမာတိုင်းသားတွေရဲ့စိတ်ထဲမှာရှိနေတဲ့အဖို့တက်တွေကိုတန်ဃာဓုတွေကဒါဖြေဖျောက်ပေးမယ်ပြီးတော့ကျွန်တော်တို့အလှအသီးတွေကနိုင်ငံရေးပါတီတွေပါမယ်ပြီးတော့ကျွန်တော်တို့အခြားသောထင်မော်ကြော်စားတဲ့အလှအသီးတွေကပုံကိုယ်တွေပါမယ်အဲ့ဒီလိုပုံကိုယ်တွေပါပြီးဆိုရင်အညာတိုင်းသားတွေတနည်းအားဖြင့်ဗမာတိုင်းသားတွေရဲ့စီလုံးညီညွတ်ရေးကအရှိန်ုံနဲ့အကောင်းလာမှာဖြစ်တယ်အဲ့ဒီအချိန်ကတိုင်းပြည်ပြန်လဲစီယုံနိုင်တဲ့အခြေအနေပဲဒါကြောင့်နိုင်ငံတော်အနေနဲ့တနည်းအားဖြင့်တက်မတော်အနေနဲ့ဗမာတိုင်းသားတွေဗမာမျိုးရင်းတွေပေါက်ဖွာခဲ့တဲ့ကြောမွဲတွေ
ဟုတ်လားကျွန်တော်အညာသားကြောမွေးတွေဟာကျွန်တော်လည်းအညာသားကျွန်တော်အညာသားလို့ပဲခံရတယ်ကျွန်တော်တို့ကြောမွေးတွေကြောမွေးတွေကဒီတိုင်းပြည်ပေါ်မှာကြောက်လာတဲ့အန်ဒီယံမှာကျွန်တော်တို့ခေဆက်ဆက်တာဝန်ယူခဲ့တယ်အညာသားတွေကဘယ်တော့မှအကြမ်းဖက်ဖွဲ့တယ်မဟုတ်ဘူးအညာသားတွေကအကြမ်းဖက်ဖွဲ့မဟုတ်ဘူးဘာကြောင့်ဒီအချိန်မှာအညာဒေသမှာစစ်မီးတွေတောက်ခဲ့လဲဆိုရင်တမိုင်းမှာတာရကတွေရှိတယ်အင်္ဂလိပ်ကဗမာနိုင်ငံကိုကျူးကျော်တဲ့အခါမှာတွေးခွဲတယ်စိတ်ဝမ်းခွဲတယ်စိတ်ဝမ်းခွဲပြီးတော့ဗမာအချင်းချင်းတတ်ခိုင်းတယ်ဗမာကျူးကျော်စစ်ဒုတိယကျူးကျော်စစ်မှာလည်းထုံဒီလောက်အောင်ပဲဗမာအချင်းချင်းပဲတွေးခွဲပြီးတနပ်ပြီးတတ်ခိုင်းတာဒီကနေ့ဖြစ်နေတဲ့အခြေအနေက KIA ကစကိုင်းတိုင်းမကွေတိုင်းကိုဝင်လာတယ် ANL ပါတီကစစ်သွေးကြွားနေတယ်ပူပေါင်းတယ်လူသစ်စုဆောင်းတယ်နီးရတာကြောင့်ဂုတ်ကိုနှိမ့်တယ်အဲ့ဒီကျူရမှာရှိတဲ့ဩဇာရှိတဲ့ဘုံကြီးကိုတတ်ပြတယ်လူပုဂ္ဂိုလ်ကိုတတ်ပြတယ်သူတို့အောက်မှာဥညို့ခိုင်းတယ်ဒီကနေ့ဖြစ်အခြေအနေကအဲ့ဒါပဲဗမာတိုင်းသားတွေကဘယ်တော့မှအခြားဘာသာရဲ့လွှမ်းမိုးမှုမခံခဲ့ဘူးဗျာအညာဒေသပို့ဆိုးတယ်ဘယ်ဘလီမဆောက်ွက်မပေးဘူးဘယ်ခရိယာဘုံကြောင့်မှဆောက်ွက်မပေးဘူးလက်ရှိဗမာမျိုးရင်းနေနေထိုင်တဲ့နေရာမှာခရိယာစစ်သွေးကြွား KIA အဖွဲ့တွေကဘုံကြီးကြောင့်မှဆစ်ဖက်နဲ့တက်တယ်ဘုံကြီးကောင်းကိုဆစ်ဖက်နဲ့နေတယ်ဘုံကြီးရဲ့ခေါင်းကို KIA ထုတ်တနက်နဲ့ပြတ်တက်တယ်ဒီလက်ကျွန်တော်တို့စိတ်ကြေကွဲစရာဘာရှိလို့မှာလဲအဲ့တော့တတ်မလို့အနေနဲ့တတ်မလို့အနေနဲ့တိုင်းပြည်ညီညွတ်ဖို့တိုင်းပြည်ပြန်လဲထီတော်မှုဆိုရင်အချိန်ကိုကောင်းကောင်းနဲ့ဗမာတိုင်းသားညီညွတ်ရေးကိုဥဆောင်မှုလို့တယ်လက်ရှိဗမာတိုင်းသားတွေညီညွတ်မှသာလဲနာဆာကဥက္ကရာရဲ့ရှေ့လုံငန်းစဉ်မူဝါဒတွေကအချိန်ကိုကောင်းကောင်းနဲ့ကျွန်တော်တို့ရှေ့ကိုရှောက်လန်းနိုင်မှာဖြစ်ပါတယ်ဒါကြောင့် KIA အဖွဲ့တွေအပေါင်းအင်းအခြားသောရှေ့လက်နက်အဖွဲ့တွေ A အဖွဲ့တွေကဗမာတိုင်းသားပြိုကွဲဗမာတိုင်းသားစီးလုံးညီညွတ်မှုပြိုကွဲရေးအတွက်သူတို့နယ်ပယ်အသီးသီးကနေသူတို့လက်နက်တွေတက်ဆင်ပေးတယ်အကြမ်းဖက်မှုဖြစ်အောင်လုပ်တယ်အဲ့ဒီလိုလုံနိုင်မှတာလေသူတို့ကအင်အားကြီးမှာဗမာတိုင်းသားတွေညီညွတ်နေသူရဲ့ဘယ်အချက်မှအင်အားမကြီးဘူးဒီကနေ့ဖြစ်နေတာကဗမာတိုင်းသားတွေစီလုံးညီညွတ်မှုပျော်ကွဲနေလို့ဒါကြောင့်တက်မလို့အနေနဲ့စကိုင်းနဲ့မကွေတိုင်းကိုစစ်စစ်ရေးနေဆောင်ရတဲ့အခါဗမာတိုင်းသားညီညွတ်ရေးကိုတပါးနဲ့ဆောင်ရွက်ပါအဲ့ဒီမှာကျွန်တော်တန်ဃာတို့တွေပေါင်ဝင်ပေးရမယ်နိုင်ငံရေးပါတီတွေပေါင်ဝင်ပေးရမယ်ဒါဆိုရင်တော့ကျွန်တော်တို့တိုင်းပြည်ကအကြမ်းဖက်ဝါဒအကြမ်းဖက်အယူအဆတွေကင်ဆွဲထားတဲ့သူတွေကိုကျွန်တော်တုတ်တင်နိုင်မှာဖြစ်တယ်။ဒါကတော့ရှင်းပါလေ။ဗမာတိုင်းသားတွေညီညွတ်ဖို့လိုတယ်။ဗမာတိုင်းသားတွေဒီချိန်မှာစိတ်ထဲမှာအဖို့တဲ့တွေရှိတယ်။အဲ့တော့ချို့တော့အညာဒေသကစစ်ဆောင်ပြည်သူတွေနောက်ထပ်ကတော့ကျွန်တော်တို့ NUG ရဲ့ဝန်ဝိုင်းအောက်မှာရှိနေတဲ့ဗမာတိုင်းသားတွေက KIA ကိုဒီခရိယာဘာသာဝင်တို့တက်ဆာခံကြတာမဟုတ်ဘူး။နီးရတာကြောက်နေရတာ။အဲ့ဒီပုံမှာတက်မလို့အနေနဲ့ဆွဲထုတ်ဖို့လိုတယ်။အခအဝယ်ပေးဖို့လိုတယ်။အဲ့တော့ဒီကနေ့ဖြစ်နေတာကစကိုင်းနဲ့မကွေးမှာဖြစ်နေတဲ့အခြေအနေကဗမာတိုင်းသားတွေတိုင်းပြည်ကိုတစ္ဆာဖောက်နေတာမဟုတ်ဘူးဗမာမျိုးရင်းတွေတည်ရှိခဲ့တဲ့စကိုင်းနဲ့မကွေးကတိုင်းပြည်ကိုတစ္ဆာဖောက်နေကြတာမဟုတ်ဘူးနီးရတာကြောက်နေရတာသူတို့ရဲ့ရင်ဘတ်ထမ်းမှာဇာတိသွေးဇာတိမှာလည်းအပြည့်ရှိတယ်ဒါကြောင့်ကျွန်တော်တို့ဒီတရေပြတ်ချောရမယ်ဆိုရင်စကိုင်းတိုင်းနဲ့မကွေးတိုင်းကိုတက်မလို့ကထိုးစစ်တွေစတော့မယ်ဆက်ဆက်တဲ့နေရာတွေကိုထိုးစစ်တွေစတော့မယ်စတဲ့အခါမှာဗမာတိုင်းသားညီညွတ်ရေးကိုလည်းတပါးတဲ့ဆောင်ရွက်ဖို့တင်ပြပေးခြင်းဖြစ်နောက်ထပ်ဆက်ပြီးတော့ယာယီသမလားဦးမြင့်ဆွေတင်ပြလာကယခုကိစ္စတည်တဲ့တည်တည်ချာချာစနစ်တကျကင်တွယ်သွားရလို့တယ်တဲ့ယခုကဲ့သို့တိုင်းပြည်အတွက်အရေးကြီးတဲ့ကာလအတွင်းမှာတနိုင်ငံလုံးကတက်မလို့ကိုထောက်ခံအခုညီပေးရလိုအပ်ပါတယ်တက်မလို့အနေဖြင့်အသက်ဆုံးတောင်းထားဆောင်နိုင်ခဲ့သည့်အတွက်ယခုကဲ့သို့အတိုင်းအတာတစ်ခုတည်းတိုင်းပြည်တည်ငြိမ်နေခြင်းဖြစ်ပါတယ်အဲ့တော့အပြည့်ရတော့ရှင်းတယ်ဗျာနံပါတ်၁ရှမ်းမြောက်ဒေသတည်ငြိမ်ရေးမိုးရေဆွေးဝါးကနေရလာတဲ့ဒီပတ်စံတွေပေါ့လေရလာတဲ့ရန်တရားတွေကြိုက်ချိုးမယ်အမြင့်နှုတ်မယ်တရားမွေလုပ်ငန်းတွေကိုကိုက်ရမယ်ရဲတပ်ဖွဲ့ဝင်တွေကိုဆွဲရမြင့်မယ်တရားမြင့်မှာပူပေါင်းဆောင်ရဲလုံရွေးဆိုင်ရာကိစ္စတွေပူပေါင်းဆောင်ရဲပြည်သူလူထုရဲ့အသက်အိုးရေးစီးစိမ်နိုင်ငံတော်ရဲ့အချုပ်အခြာအာဏာအတွက်တက်မလို့ကဆောင်ရဲမယ်ရှမ်းရောက်ဒေသစစ်စိမ်နဲ့ပတ်သက်ပြီးတော့ဒုချုပ်ကကုတ်ခဲမယ်အဲ့တော့နောက်ဆုံးများဒီအခြေအနေတွေအားလုံးလုံနိုင်ဖို့အတွက်လုံနိုင်ဖို့အတွက်ယာယီသမ္မတဦးမြင့်ဆွေကတက်မလို့ကိုလောက်ခွေအမိန်ပေးလိုက်တာဖြစ်တယ်ဒါကကျွန်တော်တို့ကာလုံရဲ့ဆုံးဖြတ်ချက်အနှစ်သာရပဲစစ်စီရီဆောင်ခွင့်ပေးလိုက်ပြီပေးလိုက်ပြီစစ်စီရီဆောင်ခွင့်ပေးလိုက်တဲ့အခါမှာတနင်္ဂနွေလုံးမှာရှိတဲ့စစ်သွေးကြွတွေကိုတုတ်တင်ဖို့အတွက်အခွင့်အာဏာအနှစ်လိုက်တာဒီအခြေအနေပဲအဲ့တော့ကျွန်တော်တို့ညားမကြမီကာလမှာမြန်မာနိုင်ငံမှာရှိတဲ့လဲနေလျောင်းမြင်းဆောင်မကြအကြမ်းဖက်စစ်သွေးကြွတွေကိုတပ်မတော်ရဲ့ဥဆောင်မှုနဲ့အတူမြန်မာနိုင်ငံရဲ့တပ်ဖွဲ့ဝင်တွေပြည်သူစစ်တပ်ပေါင်းစုတွေအားလုံးစုပေါင်းပြီးတော့အကြမ်းဖက်စစ်သွေးကြွတွေကိုတုတ်တင်တော်မှာဖြစ်ပါတယ်